ဒီပုံကြတော့ကျွန်တော်တို့ဒီဟာပဲပြန်ပြင်လိုက်မယ်နော်သူကတော့ကျွန်တော် remove လုပ်လိုက်တော့မယ် yes နော်ဒီပုံလေးပေါ့ okay overlay position on the screen ဒီလောက်တော့ထားမယ်နော် finish okay နောက်ဒီပုံလေးဆွဲကြည့်အောင်ဒါဆိုပူအောင်လွယ်သေးတယ်သူကနောက်ဒီဘက် channel လေးကကျွန်တော်ဆွဲမယ်အဲ့ဒီ line လေးဆွဲမယ်အပေါ်တက်မယ်နောက် blue axis တိုင်းဘယ်လောက်တက်မလဲ3 space 1 by 8ပင်ဒီဘက်ကိုဘယ်လောက်သွားမလဲ red axis တိုင်းကျွန်တော်ဘယ်လောက်သွားမလဲ3မိသွားမယ်36ပေါ့ sorry dimension ကြောင့်เนาะဒါဆိုတော့3မဲရလိုက်မယ်เนาะ3မဲရလိုက်မယ်ပင်အောက်ကိုဘယ်လောက်ပြန်သွားမလဲခုနအတိုင်းပဲ shift ဖြစ်ပြီးဒီမှာ click ချမယ်ပင်ဒီဘက်ကိုသွားမယ် red axis အတိုင်းဘယ်လောက်ရှိမလဲဒီကောင်က6ဒီကောင်က3ဒါဆိုဒီကောင် 1.5 ပေါ့နော်ဒီကနေပြီးတော့ 1.5 ပင်အောက်ကိုသွားမှာကျွန်တော်တို့ဘယ်လောက်ရှိမလဲ 1.2.5 ပင်ဒီဘက်ကို6နော်ပင်ပေါ်ဘက်ကို shift ဖြစ်ပြီးတော့ဒီမှာလာ click ချဒါဆိုရပြီတော့ဒါမျိုးလေးပေါ့နော် okay ပင်ဒီဘက်ကိုကျွန်တော် p နဲ့ဆွဲလိုက်မယ်နော် p နဲ့ဘယ်လောက်ဆွဲမလဲ 4.5 အဲ့ဒါမျိုးလေးပေါ့သူကပြီးမှဒီနေရာမှာ circle ဆွဲမယ်ဘယ်လောက်ဆွဲမလဲ1 1 space 1 4နော် 1.25 ဆိုလဲရတယ်ပြီးမှ e နဲ့ဖြတ်လိုက်မယ်ဒီကောင်ကို p နဲ့ d ထိဆွဲသွားပေါ့ okay ဒါဆိုရပြီသူကနော်ဒီပုံလေးဒါ basic ပုံလေးဆိုတော့တအားလွယ်နေဦးမယ်နော်ဒီကောင်လေးရှိမယ်သူက okay ဒါလေးရပြီနောက်တစ်ခုဆက်သွားအောင် yes နော်ဒီပုံရောက်သွားပြီကျွန်တော် okay open next position in a screen ဒါလောက်ဆိုရမယ်နော် finish okay တော့ဒီကောင်ကြတော့ကျွန်တော်ဒီဘက်ချမ်းကိုဆွဲမယ်ဘယ်လောက်ဆွဲမလဲ36ရဲ့အပေါ်20ရဲ့ line ဆွဲမယ်နောက်ဒီဘက်ကို36ပင်အပေါ်ဘက်ကို blue axis အတိုင်း20ပေါ့နော်ပင်ဒီဘက်ကိုဘယ်လောက်သွားမလဲကြည့်ကြည့်အောင်ကျွန်တော်73မှာပေးထားနော်73 okay အပေါ်ဘယ်လောက်သွားမလဲအပေါ်ကျတော့16ပေးထားရနော်ပင်ဒီကောင်10 shift ဖြစ်ပြီးတော့ဒီမှာတစ်ချက်ကလေး shift ဖြစ်ပြီးတော့ဒီမှာတစ်ချက်ကလေး okay ဒါဆိုရပါမယ်နော်ပြီးမှသူ့ကိုဒီဘက်ကိုဘယ်လောက်ထုတ်လိုက်မယ်36 okay ဒါဆိုရပါမယ်တော့ဒီနေရာကျတော့ကျွန်တော်တို့ဒီလိုရဖို့အတွက်ကိုနော် dragon line လေးနဲ့ဆွဲရမယ် t နဲ့ပေါ့ t နဲ့ဘယ်လောက်သွားမလဲဒီဘက်ကို18နော်ဒီကနေ p ဆွဲလိုက်တယ်18 okay ဒီမှာအမှတ်တစ်ခုရတယ်နော်ဒီကောင်ကျတော့သူကဘယ်လောက်လဲ15 t နဲ့ကျွန်တော်ဒီကနေ15ပေါ့နော်ဒါရပြီဆိုရင် line ဆွဲမယ် d နဲ့ d ထိပင်ဒီနေရာနဲ့ဒီနေရာထိနော်သူ့အတိုင်းဆွဲတာနော်ပင်ဒီနဲ့ဒီပင်ဒီနေရာနဲ့ဒီနေရာပင်ဒီနဲ့ဒီပါဆက်ပြီဒီနေရာနဲ့ဒီနေရာနော်ပင်ဒီကောင် eraser နဲ့ဖြတ်ရုံပဲသူကအဲ့ဒါမျိုးလေးပေါ့ဒါကျွန်တော်လိုချင်တဲ့ပုံစံလေးထွက်သွားပြီတော့နော် okay နောက်ဒီထိရမယ်နောက်တစ်ခုဆက်ကြည့်အောင်နော် okay နောက်တစ်ပုံကဒီကောင်လေးနော် open next ရပြီ finish okay နော်ဒီကောင်လေးဆွဲကြည့်အောင်ဒီကောင်ဆွဲမယ်ဆိုတော့ကျွန်တော်တို့ဘယ်လိုဆွဲမလဲသူ့ကိုနောက်မှကျွန်တော်တို့ဒီ fade လိုက်ပြန်ချိုးမယ် as နဲ့နော်10ပဲဆွဲသွားမယ်အဲ့အတွက်ကျွန်တော်ဘယ်လိုသုံးမလဲဆိုတော့သူ့ကို line နဲ့ဆွဲမယ်ဒီဘက်ပိုင်းလေးပေါ့35နောက်ဒီဘက်ကို35ပင်အပေါ်ဘက်ကိုဘယ်လောက်သွားမလဲ blue axis တိုင်း30တဲ့သူက30ပင်ဒီဘက်ကိုဘယ်လောက်လဲ15တဲ့ပေးထားနော်ဒီညမှာပေးထားတယ်15 okay နောက်ဒီဘက်ကိုကျွန်တော်တို့15ပင်အောက်ကိုဘယ်လောက်ဆင်းမလဲအောက်ကိုဘယ်လောက်ဆင်းမလဲဆိုတော့တဝက်ပေါ်ကျွန်တော်တို့ဒီမှာ15ရှိတော့သူကနော်တဝက်ဆိုတော့ရှစ်ကိုဖိပြီးဒီ mid point မှာတော့လာချလို့ရတယ်ပင်ဒီဘက်ကိုဘယ်လောက်သွားမလဲဒီဘက်ကို73သွားမယ် okay 73နောက်73သွားပြီးတော့သူကဒီကနေဘယ်လောက်ပြန်တက်လဲ7ပြန်တက်တယ်နော်ဒီရဲ့ပိုင်းနေရှောက်ဆွဲပိုင်းသူကနေထွက်လာလိမ့်မယ်ပြီးတော့မှဒီမှာလာပြီးတော့ဆက်ပေးလိုက်အောင်မယ်သူဒါလေးပေါ့သူနော်ဒါလေးရပြီဆိုကျွန်တော် P နဲ့သွားလိုက်မယ်ဟိုဘက်ကို
ဘယ်လောက်သွားလိုက်မလဲတန်ဖိုးက35နဲ့တော့နော်35နဲ့ okay ဒါလေးရပြီဒါလေးရပြီဆိုလို့ရှိရင်သူကဒါကိုခဏထောင်နော်ဒီဘက်ချမ်းလေးမှာသူကအောက်ကိုဘယ်လောက်ဆင်းလဲ5ဆင်းတယ်တီနဲ့ကျွန်တော်အောက်ကို5ဆွဲချလိုက်တယ်ဒီနေရာလေးရလာပြီပြင်ဒီကောင်ဘယ်လောက်ရှိမလဲတွက်ကြည့်အောင်ဒီကောင်35ဒီကောင်20ဆိုတော့ဒါဘယ်လောက်ရှိမလဲ15ကျန်မယ်နော်အဲ့ဒီ line လေးဆွဲမယ်ဒီကနေပြီးတော့ဒီဘက်ကို15ပေါ့ tracking line ပြန်ပြင်အောင်ရပါတယ်နော်15ပေါ့ဒီနေရာထိသွားအောင်ဆိုတော့ပြင်အဲ့ကနေပြီးတော့မှဒီမှာ line လေးဆက်မယ်ဆိုတော့နော် line လေးဆက်လိုက်မယ်ဒီနေရာကနေဒီအထိပေါ့ဒီကောင် straight line မဟုတ်ဘူးနော်သူက straight line မဟုတ်အဲ့အတွက်ကျွန်တော်ဒီနေရာမှာ line တစ်ချောင်းပါတယ် P နဲ့ခေါ်လိုက်မယ်ကျွန်တော်ဘယ်ထိလဲဆိုတော့ D ထိပေါ့D ထိပြီးမှ E နဲ့ဒီကောင်လေးဖြတ်ချလိုက် eraser နဲ့အဲ့ဒီထိရပြီနော်ဒါရပြီဆိုဒီဘိုင်းလေးပေါ့ဒီဘိုင်းလေးကြတော့ဒီဘိုင်းလေးကြတော့တော့ဘာရှိမလဲ15နဲ့ချိုးထားရတယ်နော်အဲ့တော့ဒီ face မှာတစ်ချက်ကလေးတဲ့ A ကိုယူလိုက်တယ်ဒီ H မှာတစ်ချက်ကလေးပန်းအောင်လေးပေါ်တဲ့အချိန်ဒီ H မှာတစ်ချက်ကလေးပန်းအောင်လေးပေါ်မှာနော်တန်းညံ့သူ H နော်ပန်းအောင်လေးပေါ်မှာတစ်ချက်ကလေးပန်းအောင်လေးပေါ်အောင်ပြန်ထားမယ်ဘယ်လောက်လဲ15 okay စင်ပြေတယ်နော်ပြီးမှဒီ face ယူပြီးတော့ P နဲ့ကျွန်တော်တို့ဒီထိဆွဲပေးလိုက်အောင်ပေါက်သွားပြီသွားဒီ line တွေတွားဖြတ်လို့မရအောင်နော်ဒီ line တွေဖြတ်လိုက်ရင်ဖြတ်သွားရင်မယ်နော်တော့မဖြတ်အောင် okay နော်ဒီပုံလေးအဆင်ပြေမယ်နော်ဒီ line တွေပိုင်းဖြတ်လို့ရတယ်နော်တကယ်တမ်းကျွန်တော် clean object ဖြစ်ချင်တယ်ဆိုလို့ရှိရင် k တစ်ချက်နှိပ်ကြည့် k နဲ့ကျွန်တော်တို့ဒီမလိုတဲ့ line တွေရှောက်ဖြတ်လို့ရတယ်နော်မလိုတဲ့ line တွေရှောက်ဖြတ်လို့ရတယ်နောက်တစ်ခုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီ object ကကျွန်တော်ပို့ဆွဲထားမိတာတွေရှိနေလားဆိုတော့စစ်ချင်လို့ရှိရင်သူ့ကိုကျွန်တော် group ဖွဲ့လိုက် group ဖွဲ့ပြီးတော့ solid inspector ရှိတယ်နော်ဘယ်ရောက်နေလဲ solid inspector ဒီကောင်လေးပေါ့နော် black and လေးတခုတော့ဒီကောင်လေးနဲ့စစ်ကြည့်လို့ရတယ်ဒါဆိုရင် no error မရှိဘူးနော်ဒီကလေးမှကျွန်တော်ကဒီမှာဆိုပါတော့ဒီမှာ line တစ်ချောင်းပို့ဆွဲမိထားတယ်ပေါ့ဒီနေရာလေးမှာဒါအတွင်းဘက်မှာပေါ့နော်အတွင်းထဲမှာပို့ဆွဲမိလိုက်တာတော့စစ်ကြည့်အဲ့ကောင် select ပေးပြီးတော့စစ်ကြည့်လိုက်တခုရှိတယ်သူကဒီမှာသူအနီရောင်လေးနဲ့ပြတယ်ကျွန်တော်မတွေ့ရလို့မှအနီရောင်လေးနဲ့ပြတယ်ကိန်းနေကြည့်လိုက်တော့ပြီးတော့တခါတည်း fix လုပ်ပေးအောင် fix တော့ဒါဆိုဆင်ပြေသွားပြီတော့နော်ဒါလေးရှိပြီတော့3မိနစ်ကောင်းတယ်ချပါကဲဟုတ်ပြီနောက်တစ်ခုသွားကြည့်အောင်နော်နောက်တစ်ပုံသွားမယ်ဆိုတော့ဒီကောင်ကျွန်တော်ဖြတ်လိုက်တော့မယ် sorry ဒီပုံရောက်ပါနော် open next position okay နော်ဒီလောက်ဆိုရ finish နောက်ဒီကောင်လေးဆွဲကြည့်အောင်သူဆွဲမယ်ဆိုတော့ဘယ်ကဆွဲမယ်ဒီဘက် B ကနေစဆွဲမယ်နော်ဒီဘက် B ကဆွဲမယ်ဆိုတော့ line လေးဆွဲလိုက်မယ်ကျွန်တော်ဒီဘက်ကို green axis အတိုင်း55တဲ့အနေတော့ညမ်းနော်ပြင်အပေါ်တက်မယ်ဘယ်လောက်တက်မလဲအပေါ်19 okay 19ပြင်ဒီဘက်ကိုဘယ်လောက်သွားမလဲ green axis အတိုင်း35ပြင်ဒီကနေကျွန်တော်ပြန်တက်မယ်ဘယ်လောက်တက်မလဲ10ပြီးတော့မှတစ်ချက်ကလေး okay ဒါမျိုးလေးပေါ့နောက်ပြင်သူ့ကိုဘယ်လောက်ဆွဲသွားမလဲဒီဘက်ကို total ဘယ်လောက်ရှိမလဲဆို21 42ပေါ့နော်ဒါဆွဲတာကအဆင်ပြေလို့ဆွဲလို့ရတယ်နော်ကျွန်တော်တို့ဒီကပုံထွက်ဖို့ပဲနော်မြန်မြန်ဆန်ဆန်မှန်မှန်ကန်ကန်ပုံထွက်လာဖို့ပဲအဆင်ပြေလို့တာဆွဲနော်42ရှိမယ်ကျွန်တော်42 okay ပင်တင်ညာဖောက်လိုက်မှာကျွန်တော်နော်ဘယ်လောက်ဖောက်မလဲဆိုတော့ဒီဘက်ကနေစက္ကွန်အကွာမှာတစ်ခုရှိမယ် TU ရယ်ဒီကနေပြီးတော့စက္ကွန်နော်ပြင်တော့ဒီဘက်ကနေ10ဆိုတော့ TU ပြီးတော့ကျွန်တော်ဒီဘက်ကနေ10ပေါ့နော် okay ဒါလေးရပြီအတွင်းဘက်ကိုဖောက်ရမယ်ဆိုတော့ကျွန်တော် K နှိပ်လိုက်တယ် sorry ဒီညမှာ dimension တစ်ခုကျွန်တော်ထုတ်ဖို့ကြံခဲ့တယ်နော်ဒီကောင်ဘယ်လောက်ရှိမလဲဆိုတော့သူက73ရှိမယ်ဆိုတော့နော်73နဲ့ကျွန်တော်ဝင်လိုက်မယ် TU ရယ် sorry line ယူတယ်ဒီကနေပြီးတော့ဒီ intersection ကနေနော်ဒီ intersection ကနေဒီအတွင်းဘက်ကို green axis အတိုင်း73ကျွန်တော်သွားလိုက်မယ်ပင်အပေါ်ဘက်ကိုပေါ့နော် blue axis လေးအတိုင်း shift ဖိပြီးသွားမယ် blue axis အတိုင်းရပြီဆို shift ဖိလိုက်နောက်အဲ့မှာတော့ face မှာသွားပြီး intersect ဖြစ်တယ်သွားနော်ဒီလိုလေးပေါ်လာပြီဆိုတစ်ချက်ကလေးပြီးမှဒီမှာလာ click ချဒါဆိုလို့ရှိရင်ဒီဘက် change ကျွန်တော်ဆွဲပြီးသွားတယ်ဒီ face လေးဆွဲပြီးသွားပြီပေါ့ဒီ face လေးဆွဲပြီးသွားပြီတော့ဒီကနေဆွဲမယ်ဒီအတွင်းထဲလဲ73ဝင်မယ်ဆိုတော့ line နဲ့ဒီကိုဆွဲမယ်အတွင်းဘက်ကို73ပင် shift နဲ့နော် blue axis ရတဲ့အချိန် shift နဲ့ဖိမယ်
တစ်ချက်ကလေး face ရောက်ပြင်မှာတစ်ချက်ကလေး escape နေတယ်ပြင်ဒီအောက်ပိုင်းမှာနော်ဒီဘိုင်းလေးဆက်မှာကျွန်တော်အခုဒီနဲ့ဒီဆက်တယ်ပြင် escape နေပြီဒီနဲ့ဒီဆက်တယ်အဲဒါဆိုပြီးသွားပြီတော့နော်ပြီးမှဒီ guideline တွေဖြတ်လိုက်တယ် eraser နဲ့ကျွန်တော်နှစ်ချက်ပဲဖြတ်မယ် sorry ဒီနေရာမှာ line ပိတ်ကောင်းမယ်ဒီနဲ့ဒီပေါ့နော်ဒီနဲ့ဒီ line ပိတ် eraser နဲ့တစ်ချက်နှစ်ချက်ဒါဆိုရောက်သွားပြီတော့ဒီ backdash တွေကကျွန်တော် key နှိပ်ပြီးသွားတာ backdash တွေဒါဆိုဆင်ပြေသွားပြီတော့နော် face တွေကြောင်းပြန်လှမ်းဖို့လိုရဲဆိုလှမ်းပါတော့ဒီမှာတော့မလိုတော့ဘူးသွား reverse လုပ်ဖို့မလို okay အပေါ်ပိုင်းလေးချက်ကြည့်အောင်အပေါ်ပိုင်းကျတော့ဘယ်လောက်ရှိမလဲဆိုတော့အပေါ်16လဲဆိုတော့ဘယ်ကနေသွားတာလဲ21ကနေအလဲကနေပေါ့ mid point လေးကနေသွားတာတော့နော် mid point လေးကနေအပေါ်ကို blue axis အတိုင်း16သွားလိုက်မယ်ပြီးပြီဆိုရင်တော့သူကဒီဘက်ကိုလာတယ်နော်အဲ့တော့ဒီနေရာအတိအကျသိဖို့အတွက်ကဒီကနေကျွန်တော် line လေးဆွဲလိုက်မယ်နော်ဒီအထိပေါ့ပြီးတော့မှဒီကောင်ကိုဆွဲပေးလိုက်အဲ့ဒါလေးပင် P နဲ့ကျွန်တော်ဆွဲထုတ်မယ်ဒီအထိပေါ့ okay နော်မတေချာမှာဆိုလို့ကျွန်တော်ပြန်ဆွဲလိုက်မယ်ဒီအထိဒီရပြီဆိုလို့ရှိရင်သူကဒီဘက်ကို29ဒီဘက်ကို29ပင်ဒီဘက်ကို11နော် red axis အတိုင်း11ပင် shift နဲ့ဒီအထိပေါ့ green axis အတိုင်းနော်ပြီးမှကျွန်တော်အောက်ကိုဆွဲချမယ်ဒီကောင်နော် blue axis အတိုင်း shift ပြီးဒီမှာလာထိလိုက်တယ်ဒါဒီမှာလည်းဒီတိုင်းပဲ blue axis အတိုင်း shift နဲ့ဆွဲပေးလိုက်မယ်သူကဒါမျိုးလေးပြီးမှဒီမှာပိတ်လိုက်တော့ဒါဆိုရပါတယ်ဒီကောင်တော့ဖြတ်လို့မရဘူး straight line မဟုတ်ဘူးသူတို့တွေကနော်အချက်3ထားရတယ်နောက်တော့မှ line တွေပို့နေ e နဲ့ပြန်ဖြတ်ဒါမျိုးလေးပေါ့သူနော်ဒါဆိုရပြီ k နှိပ်ကြည့်ကျွန်တော်အလဲမှာ line တွေပို့နေသလားပေါ့တစ်ချက်စစ်ကြည့်နော်ဒီချာဆွဲမယ်ဆိုရင်တော့အဆင်ပြေတယ်ဆိုရင်ဒါရသွားပြီ k နှိပ်ကြည့် group ဖွဲ့ခြင်းဖွဲ့ထားလိုက်ရပြီတော့နော် okay နောက်တစ်ခေါက်လေးရပါတယ် sorry okay နောက်တစ်ခုဆွဲအောင်နော်နောက်တစ်ပုံဆွဲမယ်ဆိုတော့ကျွန်တော်ဒီကောင်ကိုဖြတ်လိုက်တော့မယ် yes okay အပေါင်းနဲ့ဒီပုံလေးရောက်တယ်နော်ဒီပုံရောက်သွားပြီ open nextနော် position in a second နော်ညာဘက်အောက်တောင်ထားပြီး skill ကိုကျွန်တော်နည်းနည်းချဲလိုက်မယ်စင်ပြေတယ် finish နောက်ဒီပုံလေးဆွဲကြည့်အောင်နောက်ဒီပုံဆွဲမယ်ဆိုတော့သူကဘယ်လောက်ပေးထားလဲ7နဲ့နော် line နဲ့ပဲကျွန်တော်7ဆွဲလိုက်မယ် red axis အတိုင်းလေးဒီဘက်ကို7တေးသေးလေးနော်ပြင်အပေါ်တော့ဘယ်လောက်သွားမလဲဒီဘက်ကနေဆိုလို့ရှိရင်လည်းသူကဘယ်လောက်ရှိမလဲ1 1/8အဲ့တော့ကျွန်တော်အပေါ်ဘက်ကို1 speed 1/8ပြင်ဒီဘက်ကို red axis အတိုင်းဘယ်လောက်သွားမလဲပေးထားတယ်သူကဒီမှာဘယ်လောက်လဲ4 1/4 4.25ပေါ့တခါကြီးလိုက်တော့မယ်4.25အပေါ်ပေးထားလားပေးမထားစင်ပြေလို့ဆွဲเนาะအရှိဆွဲလိုက်တယ်ကျွန်တော်ပြင်အထက်ကသူကဒီဘက်ချောင်းကိုသွားပေးတယ်ဘယ်လောက်လို့ပေးလဲ3လို့ပေးတယ်အဲ့တော့ကျွန်တော်အပေါ်3နဲ့သွားလိုက်မယ်ပြန် red axis အတိုင်းတော့ shift ဖိပြီးလာခဲ့တာကြော်ဆွဲလိုက်ရတယ်ပြဿနာမရှိဘူးတတိလည်းရတယ်ကြော်ဆွဲလည်းရတယ်ပြီးမှ eraser နဲ့ဖြတ်ပလိုက်เนาะဒါလေးရတယ်ပြန်ဒီပိုင်းပေါ့ဒီအကြီးဆုံး circle ကိုကျွန်တော်တို့ပေးမထားဘူးပေးမထားလဲတည်တယ် center နေဒီမှာသွားထိလိုက်ရင်အဆင်ပြေတယ်เนาะ CU တဲ့ segment 50ဆိုတော့အဆင်ပြေတယ်เนาะဒီဘက်ဘေးကနေပေါ့လေ shift ဖိထားလို့ရတယ်ဒီကြောင်ဒီမှာ check လိုက် okay e နဲ့ဖြတ်ပြန်ဒီပိုင်းကိုကျွန်တော်ကစာကမဆွဲသေးဘူးတို့အရင်တင်လိုက်အောင်မယ်ဘယ်လောက်တင်လိုက်မလဲ3တဲ့သူကပေးထားရနော်ဟုတ်ပြီမှာပေါက်ဖောက်တဲ့ဘိုင်းနဲ့ချက်ကြည့်အောင်နော်ဒါသူပြောထားတဲ့ပုံစံကဘယ်လိုလဲဆိုတော့ sorry တို့ရပေါက်ပေါ့နော်ဒါတို့ရပေါက်တစ်ပေါက်က 0.5 လောက်လဲရောက်တော့သူကအပေါက်ကပြန်ကျင်းသွားတာအဲ့ဒီဘောကပြောထားတာအဲ့တော့အကြီးဆုံးကဘယ်လောက်ရှိမလဲ diameter 1.5 နော် diameter 1.5 half d ရှိမယ်နော်အတွင်းဘက်ကို 0.5 ရောက်မယ်အတွင်းကဘယ်လောက်ရှိမလဲဆိုတော့inside က diameter 1ပဲရှိတော့တယ်သူကနားလေးကျွန်တော်ဆွဲပြမယ်ဘယ်လိုဆွဲမလဲဆိုတော့ကျွန်တော်စာကေဆွဲမယ်နော် shift ကိုဖိပြီးတော့ center ဖမ်းလို့ရတယ်နော် C နှိပ်ပြီး shift ဖိလိုက်နော်တွတ်ထိကြည့်လိုက် center ဖမ်းလို့ရတယ်နော်ဒီ2020မှာ snap ဒီဖမ်းတာတအားကောင်းလာတယ်အဆင်ပြေတယ်ဆိုတော့ကျွန်တော်အခုဘာဆွဲမလဲဆိုတော့ diameter 1.5 အဲ့တော့ radius pattern ဘယ်လောက်ရှိမလဲကျွန်တော်တို့ 0.75 ပေါ့နော် 0.75 ဒါလေးဆွဲမယ်နောက်တစ်လုံးဆွဲအောင်မယ်ဒီကနေပဲဘယ်လောက်ဆွဲမလဲ inside က diameter 1အဲ့တော့ 0.5 ပေါ့ဒီကောင်လေးဆွဲမယ်နော်ပြီးရင်ဒွေးရပေါက်ဟိုဘက်ဒီဘက်အကုန်ပေါက်နေမှာဒီအတွင်းထဲကပေါက်အဲ့တော့ဒီကောင်ကိုကျွန်တော် P နဲ့ဒီ
ဒီထိဆွဲထုတ်လိုက်မယ်ပေါက်သွားပြီနော်ပြီးရင်သူကဒီအပေါက်ကြတော့သူကအတွင်းထဲကိုဘယ်လောက်ဝင်မလဲ 0.5 deep နော်အဲ့အတွက်ဒီ face လေးကိုကျွန်တော် P နဲ့အတွင်းဘက်ကို 0.5 အဲ့ဒါမျိုးလေးတော့ဒီလိုဆွဲထားတာနော် okay ရပြီဒီဘက်ကတော့ဒီလိုပဲနော်ဒီဘက်မှာလည်းဒီတိုင်းပဲအဲ့အတွက်ဒီဘက်ကျတော့သူကဘယ်လောက်ရှိမလဲဆိုတော့ 1.1/4 T နဲ့ကျွန်တော်ဒီကောင် 1.1/4 1.25 okay ပြင်အလဲကောင်းနေသူ့အတိုင်းဆွဲမယ် C နဲ့ပေါ့နော်ဒီကနေကျွန်တော်လာခဲ့မယ် shift ဖြီးတာဒီဘက်အထိနော်ဘယ်လောက်ရှိမလဲ 0.75 ခုနဆွဲခဲ့ပြီ C နဲ့ကျွန်တော်ဒီကောင်ဘယ်လောက်ဆွဲမလဲ 0.5 နော် E နဲ့ကျွန်တော်ဖြတ်တယ်ဒီကောင်ကြတော့တူယူပေါင်း B နဲ့ D ထိဆွဲမယ်နော်ပြင်ဒီဘိုင်းကြတော့ဘယ်လောက်ရှိမလဲ 0.5 အောက်ကို 0.5 okay ဒါဆိုရသွားပြီနော်ဒီပုံလေးဆင်ပြေသွားပြီနော်နောက်တစ်ပုံဆွဲအောင်ကျွန်တော်နော်ဒီကောင်ဖြတ်လိုက်တော့မယ် minus okay နော်ဒီပုံလေးဆွဲကြည့်အောင် open next okay နော်ဒီလောက်ဆင်ပြေတယ်okay ဒီပုံလေးဆွဲကြည့်အောင်ဒီပုံလေးလွယ်ပါတယ်နော်ဒီပုံကျတော့ကျွန်တော်တို့ဘယ်ကနေဆွဲမလဲဆိုတော့ rectangle တစ်ခု circle တစ်ခုရင်ဆွဲလိုက်မယ်နော် rectangle ကိုကျွန်တော်ဘယ်လောက်ဆွဲမလဲဆိုတော့နှစ်ပတ်လေးပဲသူကတော့နော် 2,2 ဒါလေးရှိတယ်ပြီးတော့ဒီဘက်ကတော့ဘယ်လောက်ရှိမလဲ1နဲ့ C နဲ့ကျွန်တော်ဒီကနေ D ထိပေါ့လေနော် E နဲ့ပြန်ဖြတ် okay ပြီးလို့ရှိရင်2ကဘယ်လောက်တန်မလဲဆိုတော့ total ဘယ်လောက်ရှိမလဲ total 3.4 P နဲ့ကျွန်တော်အပေါ်3/4 3/4ပြန်ပြီးတော့ကျွန်တော်အောက်ကိုနှိမ့်ချမယ်ဘယ်လောက်နှိမ့်မလဲဒီကနေပြီးတော့သူကအကွာဝေးရတော့တစ်ရှိတယ်ဒါဘယ်နေရာနေလဲဆိုတော့ကျွန်တော်ဒီနေရာနေကွာတဲ့အကွာဝေးလေးအဲဒါကျွန်တော်ချိန်လို့ဆင်ပြအောင် line လေးဆွဲလိုက်မယ်ဒီထိပြန်ဒီကနေပြီးတော့ over 0.5 ဒီဘက် 0.5 ပေါ့နော် 0.5 ဒါဆိုရှင်ဒါကြားရဝမ်းမယ်နော် line လေးဆွဲလိုက်မယ်ဒီနဲ့ဒီ escape ဒီနဲ့ဒီကို line လေးဆွဲမယ် intersection လေးကနေနော်ဒီကနေဒီထိ copy ကူးပြီးဖြတ်လိုက်ရတယ်နော် line ပြီးမှ E နဲ့ဒီကောင်လေးဖြတ်လိုက်တော့မယ်နော်ဒီကောင်ဖြတ်လို့ရတယ်ပြင်ဒီကောင်ကိုကျွန်တော် P နဲ့ဘယ်လောက်နှိမ့်ချမလဲ 1/4.25 နောက်ဒီကောင်ကျတော့ဘယ်လောက်နှိမ့်ရမလဲအတူတူပဲသူက double click ခေါက်လို့ရတယ်နော်ဒါမျိုးလေးပဲသူကပြီးတော့မှသူကနောက်ဒီဘိုင်းကျတော့ဘယ်လောက်ရှိမလဲ 0.3 CU တယ်နော် shift ဖြည့်ပြီးတော့မှသွားပြီးတော့ထိကြည့်လိုက် center ဖမ်းလို့ရတယ်နော် 0.3 okay ပြီးတော့မှ P နဲ့ကျွန်တော်တို့ဖောက်ချမယ်ဒီထိပေါ့ okay နောက်ဒါစရဝါရီတော့ရမယ်နော်ဘယ်ရောက်တော့လဲဟောဒီမှာအရင်တည်နေနော် okay ဒါဆိုရင်တော့ကျွန်တော်တို့ဒီနေ့ဘယ်လောက်ဆွဲသွားလဲ10ပုံလားနော်10ပုံပြီးသွားပြီနော်10ပုံကဒါ basic ပုံလေးတွေပေါ့နော်အခြေခံ 3D ပုံလေးတွေနော် 3D ပုံလေးတွေဆွဲသွားတာဒီနေ့တော့ကျွန်တော်ဒီလောက်နဲ့ပဲနားလိုက်မယ်နော်အချိန်ကတော့4မိနစ်တော့ရသေးတယ်နော်ဒီနေ့ကျွန်တော် live တာလုပ်တာ6နဲ့ဆိုနေတာနော်မိနစ်ထိပြီးတော့ပြောပြတာ okay နော်ဒီမှာပဲကျွန်တော်တို့နားလိုက်မယ်ဒီနေ့ live ကိုတော့နောက်အပတ်မှာကျွန်တော်ပြန်ပြီးဆက်တင်မယ်နောက်အပတ်ဆိုကျွန်တော်တို့ဘယ်ရောက်ပြီလဲဆိုတော့ furniture ဆွဲတဲ့ဘိုင်းရောက်ပြီနော် furniture တွေစဆွဲတော့မယ်နော် furniture တွေတစ်ချိန်နဲ့ပြီးသွားရင်လည်းပြီးသွားနိုင်တယ်ပေါ့လေနော်တစ်ချိန်လည်းဖြစ်သွားနိုင်တယ် furniture တွေဆွဲပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ modeling ဘိုင်းနော်ပုံလေးတစ်ပုံဆွဲမယ်ပြီးတော့ကျွန်တော်တို့ rendering ဘိုင်းဆက်သွားတာပေါ့နော် okay ဒီနေ့လာကြည့်ပေးတယ်နော်သူတွေအကုန်လုံးကျေးဇူးတင်ပါတယ်နောက်တော့မှပြန်တွေ့ကြတာပေါ့နော် okay